အီဂျစ်နိုင်ငံမှာကလအုပ်ဆွေးတွေစံချိန်တင်လောက်အောင်ထိုးတက်နေပါတယ်ဒေါ်လာငွေဈေးတက်သွားတာကြောင့်ကလအုပ်ဆွေးတွေနှစ်ဆလောက်တက်သွားတာဖြစ်တယ်လို့ဒီကလအုပ်ကုန်သည်တွေကပြောပါတယ်ဒါကြောင့်လဲကလအုပ်အယောင်းဝယ်ဈေးကွက်မှာသတင်းတစ်ပတ်ကိုဒေါ်လာသန်းနဲ့ချီဝင်ငွေတွေရနေတာပါ AP သတင်းကိုအခြေခံပြီးနန်းလောင်ကတင်ပြထားပါတယ်ရှင်ကစားကမ်းမြောင်ဒေသမြောက်ပိုင်းဘာကွက်ရှ်ကလအုပ်ဈေးထဲမှာအီဂျစ်နဲ့ဒေသရင်းကကလအုပ်ကုန်သည်တွေစုဝေးရောက်ရှိနေကြပါတယ်တောက်ကြနဲ့တင်းငွေတွေနဲ့မနဲ့အစောပိုင်းမှာဈေးဖွင့်တာဆိုတော့လူလဲတိတ်မရှုပ်နေလဲတိတ်မပူတဲ့အချိန်တွေမှာကုန်သည်တွေအယောင်းဝယ်လုံနိုင်ကြပါတယ်ဒီဈေးထက်ကတရိတ်ဆန်အတော်များများကိုဆူဒန်ဆူမာလီယာအီသီယိုးပီးယားနဲ့ယူဂန္ဒါနိုင်ငံတွေလိုအဝေးနိုင်ငံတွေကတင်ပို့လာတာဖြစ်ပါတယ်ဆူဒန်နိုင်ငံကကလအုပ်ကုန်သည်အဗ်ဒယ်အဇစ်အိုစမန်ရဲ့အဆိုအရကုန်သည်ကြီးတွေကကလအုပ်တစ်ကောင်ကို963ဒေါ်လာကနေ695ဒေါ်လာလောက်ဈေးတွေနဲ့ဝယ်နိုင်ကြတယ်လို့ဆိုပါတယ်ဒီမှာအီဂျစ်ကုန်သည်တွေနဲ့ပြည့်နေပြီမယ်ကျွန်တော်ကဆူဒန်ကပါကျွန်တော်ကလအုပ်တွေကိုဒီမှာလာရောက်တာပါကျွန်တော်ရဲ့ကလအုပ်တွေကိုသူတို့ကဈေးပြန်ပေးကြပြီးဈေးလည်းဖြတ်ပေးပါတယ်ကလအုပ်တွေလာပို့တဲ့အခါကျမှကြောက်တင်ငွေအလုံးယူရတာပါဒေသခံတွေနဲ့တာသက်သမားတွေကအာမခံကြေးငွေပေးသွင်းကြရတာကြောင့်လဲကလအုပ်တွေဈေးပိုကြီးပြီးတော့ကလအုပ်တစ်ကောင်ရဲ့တန်ဖိုးကဒေါ်လာ1100ကျော်နဲ့1300ကျော်ကြာကျသွားတာပါဒီဈေးထဲမှာတော့အီဂျစ်ကကလအုပ်ကုန်တဲ့မိုဟာမက်အဗ်ဒယ်အရှရစ်ကအတွေ့အကြုံအများဆုံးလူတစ်ယောက်ပါလူရှုပ်တဲ့တင်းငွေတွေလို့နေမျိုးဆိုရင်တနေ့တည်းကလအုပ်ကောင်ရင်တစ်ထောင်လောက်အယောင်းဝယ်ဖြစ်တယ်လို့သူကခုလိုပြောပါတယ်ဟိုဟာဂျ်မတ်တာမူလာတဘာကလအုပ်အကောင်တစ်ထောင်လောက်အယောင်းဝယ်ဖြစ်ရင်တကောင်ဒေါ်လာ1200ကျော်ကျတာကြောင့်ကျွန်တော်စီအမေရိကန်ဒေါ်လာ 1.1 တန်ဝင်ပါတယ်အရင်ကတော့ကလောက်တကောင်ကိုဒေါ်လာ450နဲ့563ဆိုတာကဈေးအများဆုံးပါအခုဒေါ်လာဈေးတွေတက်တာကြောင့်ကလောက်တကောင်ရဲ့ဈေးကနှစ်ဆမကတက်သွားပါနှစ်တွေနဲ့ချီကြတဲ့ပြည်တွင်းပဋိပက္ခတွေငွေကြေးဖောင်းပွမှုတွေကြောင့်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနဲ့ကမ္ဘာလက်ခီးသွားလုပ်ငန်းတွေအပေါ်ထိခိုက်မှုတွေရှိလာနေပြီးတော့အီဂျစ်ငွေကြေးတန်ဖိုးနှေးပါလာပြီးပြဿနာတွေရှိလာတာပါအီဂျစ်နိုင်ငံမှာကလောက်အုပ်သားစားသုံးမှုတွေမြင့်တက်လာတာကြောင့်လည်းအယောင်းအဝယ်အတွက်ကောင်းတဲ့အလားအလာဖြစ်ပါတယ်استهلاك مصر من الجمال تروب بيريسي ကဒီလုပ်ငန်းကိုအမွေဆက်ခံထားပြီးတော့ကျွန်တော်ရဲ့တားကိုလည်းလက်ဆင့်ကမ်းသွားမှာပါနောက်ပြီးတော့ကျွန်တော်ကဓာတ်ကိုအလုပ်လို့သဘောမထားဘဲနဲ့တကယ့်ကိုမြန်လို့တန်ဖိုးထားတာပါအယောင်းအဝယ်ဖြစ်သွားတာနဲ့ကလအုပ်ကိုခြံဝင်းကလေးတစ်ခုထည့်လိုက်ပြီးတော့တခြားအယောင်းတစ်မျိုးနဲ့နာမည်ထိုးလိုက်ပါတယ်ဒီဈေးထက်မှာတရိတ်ဆန်တွေကိုညင်းဆဲတာကအဆန်တော့မဟုတ်ပါဘူးကလအုပ်တွေလွတ်မသွားအောင်တချို့ကုန်တွေကကလအုပ်ရဲ့ရှေ့ဘက်ဘက်ခြေတော့ကိုတုံအောင်ထားလေးရှိသလိုတချို့ကုန်တွေကတော့ကလအုပ်တွေကိုဒုံနဲ့ရိုက်တာမျိုးလည်းရှိပါတယ်တာတာတမဆိုင်ယက်အဗ်ဒယ်ဟက်မန်ကကလအုပ်တွေကိုမြို့ထဲကသူ့ရဲ့တာတာယုံနေစီကိုပို့လိုက်တာပါဂျီနတ်စ်မစူလာမင်းဟနက်ဘေဂျဘလီကိုနေရကဈေးထဲမှာကလအုပ်တော်တော်များများကိုကျွန်တော်တို့တွေ့ပို့ပေးပါတယ်သားတွေတွေကသူတို့ကိုယ်ပိုင်အမှတ်သားတွေသူတို့ရဲ့ကလအုပ်တွေကိုမှမှတ်တယ်လေကလအုပ်တွေကိုကျွန်တော်တို့ကဒီမှာပဲလက်ခံပြီးမြို့ထဲကတာတာယုံကိုပို့ပေးရပါတယ်ကလအုပ်တွေကိုတဲပို့ရတာတိတ်တော်မလွယ်ပါဘူးကလအုပ်တွေကိုကားနောက်ခံနဲ့ဆွဲတင်ပြီးတော့ခြေလက်တွေကိုတုတ်ထားရတာပါဒါရီကိုကားတွေနဲ့တဲယူပို့ဆောင်ပေးရတဲ့အချိန်တွေမှာကလအုပ်တွေဒဏ်ရာရတာသေဆုံးတာတွေလည်းရှိတယ်လို့ကားဆရာအာရှဖာရုခ်ကပြောပါတယ်ကလအုပ်တွေကိုကားနဲ့မောင်းပို့နေတော့ပြဿနာဖြစ်ရင်ပိုင်ရှင်ကိုကျွန်တော်တို့အကြောင်းကြပါတယ်အဲ့ဒီခါကလအုပ်တွေကိုတခါတည်းတပ်ပစ်မလားဆိုတာသူကဆုံးဖြတ်ပါတယ်ဒဏ်ရာသိမ့်ဆိုတာမဟုတ်ရင်ဒါမှမဟုတ်သိပ်ပြီးရရာသီဥတုကြောင့်ကလအုပ်တွေအသက်ရှူကြတာမျိုးမဖြစ်ဘူးဆိုရင်တော့ကလအုပ်တွေကိုကျွန်တော်တို့ဘယ်တော့မှမတတ်ပါဘူးကလအုပ်တို့ရဲ့ကံကြမ္မာကိုအဆုံးဖြတ်ပေးတဲ့နေ့ရက်တည်းရဲ့ကုံဆုံးလို့ဒီကလအုပ်ဈေးတင်သွားပြီဆိုပေမဲ့လည်းနောက်နေ့နောက်နေ့တွေမှာဒီဈေးကိုကလအုပ်တွေအများကြီးထားရောက်လာအောင်မှာဖြစ်ပါရဲ့ရှင်